มาที่ปกติปกติแบบนี้เนี่ยมันรู้แค่แต่ว่าถ้าเราไม่รู้มันเป็นลังใจเนี่ยเราคิดตอนนั้นเนี่ยมีการสื่อว่าจะสมาร์ทโฟนหรือว่าเด็กสาวเล็กๆเดี๋ยวนี้มาที่ปกติปกติแบบนี้เนี่ยมันรู้แค่แต่ว่าถ้าเราไม่รู้มันเป็นลังใจเนี่ยเราคิดตอนนั้นเนี่ยมีการสื่อว่าจะสมาร์ทโฟนหรือว่าเด็กสาวเล็กๆเดี๋ยวนี้มาที่ปกติปกติแบบนี้เนี่ยมันรู้แค่แต่ว่าถ้าเราไม่รู้มันเป็นลังใจเนี่ยเราคิดตอนนั้นเนี่ยมีการสื่อว่าจะสมาร์ทโ
ဒီလမ်းနဲ့ဒီကံကလွဲเสียဘာမှမရှိဘူး။ဒီလမ်းနဲ့ဒီကံကိုမြင်မြန်မှန်မှန်လိုက်သွားဖို့ပဲလို့မှတ်တယ်။မှန်မှန်လဲရမှာ။မှန်လိုက်ဖြစ်ကုန်မှရှိဘူး။ကဲဒါကပဲအကျုံးငါတို့မေဖို့မလိုဘူးလား။ဘယ်အကျုံးငါရုပ်ဆောင်ကိုရှာဘုန်းကြီးတိုက်တွန်းတော့ယန္တာဤနှစ်ပါးကနှောင်းနှောင်းနောက်သားတို့ကိုရုပ်ဆောင်ဒီလမ်းတိုင်းလိုက်စီတော့ဆိုတဲ့
ဖြစ်မှန်ကြီးကိုပေးရပါသလိုမလေးလည်းခံကြရခြင်းတခြားကနောက်ပုဂ္ဂိုလ်တွေဒီကားလည်းရှင်ဒီလမ်းကိုမလိုက်လည်းရှင်ဖြင့်ဒုက္ခချုပ်တယ်လမ်းဆိုတာဒီလမ်းပဲဖြစ်ပြန်လမ်းကဖြင့်ဒုက္ခချုပ်တယ်လမ်းပဲတခြားကလမ်းတွေကတော့မထာလမ်းလိုက်လိုက်လိုက်ခြင်းလိုက်လိုက်နောက်ဆုံးမိကြတော့ဒုက္ခချုပ်တာတော့မဖြစ်ဘူးတဲ့ဒီဒုက္ခနေဒုက္ခ ဒုက္ခဒုရေကရိနေရဒုက္ခဝါနာရဒုက္ခပေရဒုက္ခဝေယကွေရဒုက္ခဒါတွေတွေ့မှာပဲဒါဖြင့်ဒီလမ်းမှာတော့ဗျာတဖြံတဲ့ဒုက္ခချုပ်တဲ့စီသွားတယ်လမ်းမရှိဘူးသိပါဘူးတို့ကြရဟဲ့ဒါဒီမှာဆရာဘုန်းကြီးကကိုကြီးပြလိုက်ပါတယ်တဲ့ဘယ်လိုကိုကြီးပြလိုက်တော့လမ်းဆိုတာဘာတော့ဟိုလမ်းဆိုတော့ဥစ္စာနိဗ္ဗာန်သွားတာကွာရလမ်း နိဗ္ဗာန်သွားတာနိဗ္ဗာန်သွားကိုရလမ်းရှိမှာပြောလို့ဖြစ်တယ်။လမ်းမရှိတဲ့ရှင်ရန်ကုန်ကမှသွားလို့မဖြစ်ဘူး။ဥမ္မာနေနဲ့သွားလို့မဖြစ်ဘူး။ငုဂုလည်းလာလို့မဖြစ်ပါဘူး။ဒါတိုင်းချက်လက်ကြရတယ်ဆိုတဲ့ဥစ္စာလေတံလေလမ်းနဲ့ရှိတာပဲ။အကုန်ပုံလမ်းနဲ့ရှိတယ်၊မိစ္ဆာမိစ္ဆာလမ်းနဲ့ရှိတာပဲ။သမောသမောလမ်းနဲ့ရှိတာပဲ။လမ်းရှိမှသာရင်လွယ်ရရောက်နိုင်တယ
ဒီမှာကလည်းလုပ်တဲ့ပုဂ္ဂိုလ်ဖြစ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 ်မှာဖြစ်ပြဆုံးကြအောင်မြင်တဲ့ဒီလမ်းလိုက်တဲ့ပုဂ္ဂိုလ်ကတော့ကိုယ်ခန္ဓာကိုယ်မုံလို့ဆိုတော့ဘယ်ခန္ဓာရကျင်တယ်တဘောပါလေမှန်ပါဘူးဒါဖြင့်ဒီတရားကဒီတရားနိလန်ကဘယ်သွားမှာတော့လို့မေးလို့ခန္ဓာမရှိတဲ့စီကွာဘောကြခန္ဓာမရှိတဲ့စီခန္ဓာကဒုက္ခတည်းခန္ဓာမရှိတဲ့စီဆိုတော့နိရတ္တသက်ခန္ဓာချုပ်
लेमिलाई लाइन मैं सुना लेमिलाई लाइन जा रहा है मांझी भाव मार भाव सुना मैं सुना बुले में दिया हुआ हम थोड़े बोलो मांझी भाव मिसी लेमिलाई लाइन करे ना का मारे सरे चेंजिंग ओमे ना का ना फेल लाइन जाए सीधे ना बोला मान ना फेल जाए मिसाल दिला वे बेकार है वजह मेरा नेगा मंजी बाप दूर मार्शिले है मेरा मैंने लेने को रोंगा मंजी बाप मार्शिले वो दे दे जाम तंगर कोने मागो मगर उधर लांगो मार्शिले चिया जन्ता मैं पहले लम्बे ना चंदे बिलों बियोगले बंगले बंगले ये बंगले तंगे सीने बिलों बियोगले मेरा लंबे न्यारे दें लाइन दिखाले सोने मरा बने सुन्दर � นั่นแหละเลยไล่เนี่ยอุเตยก่อนเออนั่นน่ะสิผู้กองเลยผู้ฮะอุเตยก่อนเนี่ยที่ว่ากองเตยไปแล้วที่ที่ก็ส่งมาผู้กองเตยไปแล้วตู้มันมันนี่บ่ไปเอ้นึ่งรู้ว่านะกูรู้ว่าที่ไปนี่ล่ะนั่นเออุเตยก่อนอุเตยก่อนก็ไม่อยากพูดเรื่องเดียวชินเลยไม่อยากพูดเรื่องเดียวก็ว่าโซ่แล้วไม่เป็นอะไร สู้จีบเลยเอ้าอุตเตยะตัวนี้สู้จีบเลยมันจีบก็ไม่ใช่ผู้สระก็เจนับที่เขาเป็นมันจีบก็เปลี่ยนมาแต่งเลยเปลี่ยนที่เปลี่ยนเนี่ยเราเชื่อว่าอ๋อในวันเนี่ยต้องมุ่งลงยาวไปที่เปลี่ยนมุ่งเนี่ยต้องมุ่งลงยาวไปในวันนี้เนี่ยเฮ้ที่เปลี่ยนเช่นเนี่ยเอกันยาวไปเลยมันเช่นเนี่ยมันจีบสิเดียกว่าไม่ใช่เปล่าเนี่ยนี่ก็ร้องมาเดี๋ยวบ้านหลังนี้แกเลยก็มันจีบสิเดีย ชิบะฮูอุเดียชิบะฮูเนี่ยนะอุเดียเนี่ยนะมูเดียตัวนี้ครับก็เลยลิบะก็เลยเลี้ยงกันอยู่นั่นลูกของชิบะชาติชิบะก็มีนะชาติมองไปเลยชาติชิบะตัวนั้นเป็นมังกรอุเดียก็แล้วใช่ไหมนับไปอุเดียไปเลยนะตุ้มมันยิบาร์เลยมาบาบูสุดอ่ะชิบะจะเอาไงจะเสียนะตุ้มจะ ชิบะกันอันเดรย์ด้วยเจสิเลด้วยมาเลยตัวอุเดียตัวนี้ดาวกว่ามาส่วนนั้นเนี่ยเออชีรุ่งอ่ะวิ่งดูไปเลยนั่นนี่เกี่ยวกับอะไรเนี่ยอุเดียตัวนี้เด็กกว่าเชื่อไหมล่ะไปดูสุดยอดอุเดียตัวแรกก็จะร้องแม่กว่าอันเดรย์เรียกชื่อนี่เลยอุเดียตัวแรกบอกว่าตัวยังมาเท่าตัวอุเดียตัวแรกบอกว่ามาเลย Andresia berkuda, mian dua lagi sih. Sebab Andre, naku Andre sih juga dua lagi. Terbaca. Ya, bahkan sudah langsung lama, mesti kira buat. Lalu belakang kongsong nunggu siapa lah? Macam siapa lah kongsong? Benar sudah. Tuh berdua orang tu, umu yang mana yang mesti ya dua lagi. Terbaca. เตะตัวไปโอ้ยดับเพลิงเลยดิลันเลยมาเว้ยมันจีบก็ไกลจังเลยดิเพลิงนั่งมาตัวแกลายแกเรียกเพลิงมันจีบไม่ใช่เพลิงเนี่ยเนี่ยสิ่งนั้นจะซีมันจะกวนนี่ถ้าเว้ยไม่ไม่ตัวจ้าใช่ไหมปลุกวันเนี่ยสิ่งนั้นเนี่ยสิ่งนั้นเราต้องจะซีไปจับตรงนู้นฮะเนี่ยสิ่งนั้นจะซีมันจะกวนไปดิแกลายนี่เราเออยี่กันเลยแชมป์บิงอาเซ่ กงวัวเชียงบีตัวกงบีเป็นไรเอ๊ะตัวนี้เชียงบีมือเดียวเป็นไรเอ๊ะรอดยังสุดตัวมันยังบอกเสียรู้อะไรหรอมันยังบอกเสียเอ๊ะรอดจะจับละเอ๊ะแล้วนี่แล้วนี่กันแล้วนี่กันแล้วกงซุนเดินเข้าไปไม่กันจะบาลล่ะกงซุนไม่กันจะบาลล่ะกงซุนรู้ดีอยู่นั่นบิดูไม่กันจะบาลกูเวลาลงมาบอกอะไรสุดเลยมันก็งับจุดเป็นทารุณีนี่บ้างเชื่อไหมงับบ่ เสียใจมั้งเนี่ยนะงาบ่พอเสียใจก็ดูกันดิสารันมีอะไรเสียสิบปากเสียใจก็ดูกันดิสารันเลยช่วงเดียวชั่วช่วงเดียวสิบปากเสียใจก็เจ้าก็มีเดี๋ยวเพื่อนหลังจากหลังเนี่ยเวลาคงสูงตัวไม่กินสิบปากแล้วมันระยะคงสูงเบี้ยวหรือคงกระดูกโอ้ยมันอะไรโอ้ยมันอะไรมันเดียวเสียใจในบางวันอย่าพูดเห็นนะดูให้สิตัวเจ้า ตรงนี้ใช่ไหมไม่กินสิบปากอย่างนี้ถ้าเราจะพอเรียนสิแล้วมันจะรู้จะพอเรียนสิ
နော်ကဲယင်းစားကြောင်းပြောပါဦးမယ်ဘာရောက်ပါလိမ့်ကျွန်မယင်းစားလို့ခေါ်ထားတယ်ယင်းစားဆိုတော့သူ့အထုတ်တဲ့ပုဂ္ဂိုလ်သူကဝန်းနေခင်သူ့ကိုဝန်းနေခင်အောင်လုပ်နေတဲ့ပုဂ္ဂိုလ်ဒါရှိလိုက်တယ်သူကဝန်းနေမှာမရှိဘူးလားအဲသူကတော့အထုတ်တဲ့ပုဂ္ဂိုလ်ဆောင်ရတာသူ့ဝန်းနေရအောင်လုပ်နေတဲ့ပုဂ္ဂိုလ်သူကဆောင်ကျင်းတာသူဝင်နေရအောင်မလုပ်နိုင်တဲ့ပုဂ္ဂိုလ်ကသူမှမရှိပဲသူရောပဲဆောင်လို့ဆောင်နေမှာအခုတည်းချင်းအခုတည်းဆောင်သွားမယ်ဒါနရှိရင်ဒါနကဆောင်သွားမယ်ဒါနစေနာတွေဆောင်သွားမယ်ဒီလိုက်ချင်းဒီလိုက်ဆောက်ပြီးဝိရိယတွေကဆောင်သွားမယ်လို့ဆိုတော့ပြီးပြီလားဒါဖြင့်ဝင်နေမှာဒိဋ္ဌိတရားဆောင်မယ်ဆောင်မယ်ဆောင်ရတယ်ဆောင်ယူစွမ်းညာလေဒါနကလည်းဒါနဆင်ရဆောင်သွားတယ်သူတို့ဒီလိုက်ကလည်းဒီလိုက်ဆင်ရသူတို့ဆောင်သွားတယ်အခုတည်းကလည်းအခုတည်းဆင်ရအောက်ဆောင်သွားတယ်တဘောပါအဲဒါဆက်ပြန်ဒီတရားကဓမ္မို့ပဲသူတော်ဘာကိုယူဆောင်သွားတာပုဂ္ဂိုလ်အထုတဲ့ပုဂ္ဂိုလ်ဝန်သူသူ့ကိုအထုတဲ့ပုဂ္ဂိုလ်သူဆောင်တာတဘောကြဆင်းပါဘုမောင်ကြီးကအထုလို့မဲ့ခင်ရှိပါဝန်ထဲရောက်တယ်နော်သူနေပါမဆောင်ဖို့ပဲဘူးလေဟုတ်ပါရင်သာဖြစ်နေလမ်းညွန်သူမြင့်မြင့်တို့တင်နိုင်မှမလားမေးလို့ပြောမတင်ဘူးမတင်ဘူးဘုရားမကိုရရှင်းမလားသဘောကြမြတ်ဝေလိုရပါမယ်မရဘူးလေဘုလုံးမကိုရတာမြတ်ဝေလိုမရတာငါရှင်းပြပါမယ်ဓမ္မကင်ဆရာကနိဗ္ဗာန်နဲ့ပို့နော်ကိလေသာတွေကမဖြတ်ဘူးဖြတ်ပါဘူးဒါကမင်းကိလေသာကသူကဖြတ်မှာပေါ့မရထုတ်ရင်ဒါကျင်ကြီးတဲ့ကိလေသာကိုအဲ့တော့သူတင်နိုင်မလားသဘောပါမတင်နိုင်ဘူးလေဒီဥစ္စာကကိလေသာရှိတဲ့လူတွေမကင်ရထားဆောင်းကောင်းဟုတ်တယ်ဒါကကိုအားထုတ်ရင်အဲ့တော့ကိုသူတို့ရကြတယ်ဒီဥစ္စာလူကကြီးကောင်းတော့မင်းမသားပေါ်လို့လေကျုပ်သေးပြီးကြောက်နေတယ်မဖြစ်သေးဘူးဟမ်အာမိမလည်းလောက်တာပဲပြီးတယ်လေသူတို့ရှာကျွေးနေတာမရှိသေးဘူးလေအဖို့စုရတာပေါ့ရအောင်မရဘူးမဆိုင်ဆိုင်မှမလားဒါနဲ့မေဖယ်တယ်လို့နေတော့ပဲဒီလိုသာသမီတွေကအင်္ဂါနေ့ဖြတ်ပြုတ်ပြီးသူတို့တရားထုတ်တဲ့ချောင်းရှိရှိပါစေသိချမ်းတော်ပါစေဒီဘူးကြီးနေတယ်မရဘူးပဲမရဘူးဒါပြန်ကုသိုလ်ကရဒီကုသိုလ်ကမရဘူးဒီကိလေသာကိုဖြတ်တာဒီမြတ်ကိလေသာကသူကတော့ဖြတ်တယ်ဖြတ်ပါဘူးဒါကိလေသာဖြတ်မှနိဗ္ဗာန်ရောက်တဲ့အလောက်ကကိုကိလေသာကိုကိုမကဖြတ်ပြီးရကြတယ်ရှင်းမလားအဲ့ဒါဒီလမ်းကတမျိုးနည်းနည်းလို့ရှိရင်ဘုရားတခင်ကရမကြီးဟာသူနိဗ္ဗာန်ရောက်ပြီနဲ့တကယ်နဲ့ဘုရားမလည်းတရားဟောနေဖို့မရှိတော့ဘူးအကုန်လုံးကလက်ခဲကြီးပဲနေတနေ့ရက်လက်ခဲကြရေးဆိုပြီးပြင်သွားရင်မရှိပါဘူးဘုရားအထုတမီးပွဲကိုလိုသေးလားအထုပါလို့သိတော့မဟုတ်ဘူးဘာဖြစ်လဲမတင်နိုင်လို့သဘောပါအဲ့ဒါမင်းတို့ကလောကကြီးသူပြန်ဒါနတရားလို့သူလည်းတရားတော့မှတ်ဘူးရုပ်ချလိုက်တယ်မိမလည်းတဝဲရတာမိမလည်းရုပ်ချတဝဲရတယ်အဲ့ဒီလိုမျိုးမှတ်ပြီးအိတ်နေတယ်ဟမ်ရနေမှာကိလေသာဖြတ်တယ်နဲ့ပြည်တာကိုယ်ဝင်နေရှိတဲ့ကိလေသာကိုကိုမတတာကိုဖြတ်တယ်ဒီမြတ်ကကသမီးဝင်နေမှာရှိတဲ့ကိလေသာကိုဖြတ်နေမှာဖြတ်နေတယ်ဘာဆိုင်ဒါဒီမြတ်ကညာကသူကိလေသာသူကိလေသာသူဖြတ်ပြီးတဲ့ကာလသူနိဗ္ဗာန်ဆောင်တဲ့တရားဖြစ်ပြီးတဲ့ကာလနိဗ္ဗာန်ရဲ့အဲ့ဒါကဘယ်လိုချက်ချင်းတင်လာတဲ့အမေကြီးကသာသမီကမောကမောမတင်းညီမရဲ့ယူချင်ပါတယ်ဆောင်းညီမရဲ့ဆိုရင်ရမရရပါဘူးကိလေသာကိုကိလေသာကိုမကကိုဖြတ်ပြီးကိုသွားကြတယ်ဟုတ်ကူလားသူတို့သူတို့ဟောပြခြင်းလို့ရှင်တယ်သူတို့ကသူတို့ဒီသူဒီလို့လို့လုပ်ပြီးသူတို့သူတို့ဖြတ်ပြီးသွားနိဗ္ဗာန်ကတော့သူသူပဲဟုတ်ကူလားတော်တော်လေသူများကိုမိလိုက်နိုင်မလိုက်ဘုလိုမှာကိုရမိနေတာတမျိုးပဲရှိတယ်နှီးပေးပါခင်ဗျာနှီးတော့နှီးနိုင်တယ်လို့တော့ကိုကိုလိုရမှာဆိုအတ္တကြီးကဒီမှာနာတော့မိမက်ကင်တော့မိအာကိုရင်တော့နှီးသူ့မှာအာကိုလို့မဖြစ်ဘူးဟုတ်ကူလားကြည့်ပါလားကောငရဲရောက်တယ်ရောက်ကြငရဲရောက်တယ်မိမကကျမတွေလည်းစားတော့နေတော့ပဲကျမတွေလည်းတဝက်ခံရကြီးနှစ်လျှော့ပါစေရဲ့ဘုရားကိုသွားနေတယ်ဘောကြအဲ့ဒါတော့ဘောကြတော့ကိုဩမက္ကင်လမ်းမတော်ကလေးလိုက်မှာမက္ကင်ရံပေါ်စီးမိမှာ
သူ့လူရကြီးရမှာပဲဆိုတာတော့မသေးကြဘူးသူကတော့သေးကြလို့ရှိရင်အင်းရေးစားကလည်းသားရမရဲ့ဆွေရမျိုးရမရဲ့ဖေရမိရဖိုက်ရအဖိုးရဖိုက်ရအမြပေးပြီးကြလားကျုံနေသူကြီးရပါစေဆွေရမရဘူးရပါဘူးမရချင်းကြောင့်သိပြီနော်ဘေးအဲ့ဒီတော့မင်းတို့အဲသံညာလို့ပဲသံညာရမှာပဲအောင်ချီလို့လည်းအောင်ချီရမှာပဲဒါပြန်နိဗ္ဗာန်ဘုရားလမ်းတွေအများကြီးရှိရတယ်ပြန်ပယ်ကန်းအကောင်းဆုံးလို့မင်းရှင်ပန်းလမ်းကောင်းနိုင်ရမနေဘူးနော်ဘယ်ကားလမ်းတွေကောင်းရှိဘူးလားနာသုတိဘရလမ်းတွေသုံးကြပုံဆိုတာ37လမ်းမရှိဘူးသူက30ပုံပြင်မဲ့သွားသုံးကြပုံကဦးလမ်းနော်ပြေလမ်းနော်သုံးကြပုံပြင်မဲ့ကြမှာဦးလမ်းနော်ပြေလမ်းလွတ်တာဆိုမကင်လမ်းမတော်လမ်းမှာပဲလေယာဉ်ကြီးဆက်ပြီးမယ်ဆိုရင်ကျင့်မလားကျင့်ပါဗျဒီနေ့ဒီနေ့တော့